လက်ပတ်မှာရိုင်းနဲ့ဖမ်းဆီးခံရတဲ့ကျောင်းသားတွေနဲ့ဝန်ရံပြည်သူတွေထဲမှာဒဏ်ရာရရှိသူတွေနဲ့ဆိုင်ရောဂါရရှိခဲ့သူတွေကိုစစ်စစ်ကူတာဖို့လိုအပ်နေတယ်လို့ကျောင်းသားကောင်းဆောင်မတ်ဖြူဖြူအောင်ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ခင်မတင်ဆက်ထားတာပါ။ကျမတို့ခလက်မပါနဲ့တော့ပြေးရတာ။တက်လို့ပြေးနေတဲ့အချိန်မှာသူတို့ပြန်ရိုက်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူး။မိသားစုနဲ့ဒီစိုင်ကိုဒူဂျီစကားပြောပါလို့ပြောလိုက်တာ။ဧပြီလ9ရက်နေ့ကလက်ဗရန်တရားရုံးကိုတတိယအကြိမ်ဖြစ်ဖမ်းဆီးခံကျောင်းသားတွေနဲ့ဝန်ရံပြည်သူတွေအယောက်80လောက်ကိုရုံးထုတ်စစ်ဆေးခဲ့ပါတယ်။ဒီရုံးချိန်မှာဖမ်းဆီးခံကျောင်းသားကောင်းဆောင်တို့ဖြစ်တဲ့မဖြူဖြူအောင်ကထောင်ထဲဖမ်းဆီးခံထားတဲ့သူတွေထဲမှာစေကူတာမှုလိုအပ်နေတဲ့သူတွေရှိတယ်လို့ပြောဆိုလိုက်တာပါ။ကျမတွေကတော့ခုနပြောသလိုအစာရင်နဲ့ပတ်သက်ပြီးတော့တော်တော်များများဖြစ်ကြရတယ်။နောက်တစ်ခုကဒီရောက်မျိုးသားပဲပေါ့နော်။ဒီကျမတို့ဖြုတ်ခွဲခံရတော့ကချိတ်ကြကြရရထားရလို့ရှိပါတယ်။ထို့ရဲ့တို့ရဲ့ဒီချက်ကြောင့်ဒီချက်ကြောင့်သိဖို့လိုအပ်ပါတယ်။အာရုံရောစားရအောင်အထက်မှာဆေးကုသမှုခံလို့ရတာအမအပြားလို့လည်းမြေသားပညာရေးဥပဒေကိုကျောင်းသားတွေလိုလားတဲ့ဥပဒေမဖြစ်မချင်းဆက်လက်ရင်ဆိုင်သွားမှာဖြစ်ပြီးအခုချိန်ထိကျောင်းသားတွေတောင်းဆိုနေတဲ့အချက်တွေလက်တွေ့မှာမရရှိသေးဘူးလို့ပြောဆိုခဲ့ပါတယ်။ဒီကနေ့ရုံးထုတ်အမတရားလိုဘက်ကလက်ဗရန်ကနေတာအဝရီတရားရုံးကိုပြောင်းပြီးရုံးထုတ်ဖို့လျှောက်ထားတဲ့အတွက်ဘာမှုမှမဆစ်ဖြစ်ပဲဧပြီလ9ရက်နေ့ရုံးပြန်ချင်းဆိုတယ်လို့ရှင်းနေဦးရောဘတ်ဆန်အောင်ကပြောပါတယ်။ရုံးထုတ်အမအမျိုးသမီးတွေအပေါ်လက်ထိတ်ခတ်တဲ့အပေါ်ကိုလည်းဝေဖန်သွားပါတယ်။ကောင်းနေတဲ့ပြဿနာမှာဆိုရင်လေရဲလက်ဆွဲပိုက်1 3ရှင်းနေမှာအမျိုးသမီးတွေကိုလက်တွေမကဘူးလို့အတီးနည်းပြန်လာတယ်။ဒါမဲ့သူတို့ကပထမတစ်ချိန်ကိုပဲလက်တွေမကဘူး။အခုတကမပြောရင်တကကပြအောင်လုပ်။အဲ့တော့ပြဿနာကိုဘာနည်းသလိုပြင်နေလဲ။ဒီကလေးတွေကိုဖွင့်ထားတာအမှုပေါင်းယာနဲ့ကြီးဖွင့်ထားတယ်။အဲ့တော့အဲ့ဓာတွေကိုတစ်မျိုးစီတစ်မျိုးစီဒါအဲ့လိုရှောက်ပြောင်းနေမယ်ဆိုရင်ကဘာဆုံးနိုင်အမှုဆိုင်နေရတော့မယ်သဘောပြင်း။အဲ့တော့အဲ့ဒါကိုစူပေါင်းပြီးတော့တမျိုးထဲမှာတမှုထဲမှာပေါ့နော်ဒီတမျိုးထဲမှာတရားရုံးတစ်ခုထဲမှာပေါင်းစည်းနေအောင်လုပ်ပေးဖို့ပေါင်းမယ်လက်ဗရန်တရားရုံးမှာတပိတ်မှကျောင်းသားတွေကိုနိုင်ငံတော်အကြီးညိုပြက်စီမှုအပါအဝင်ပုံမှန်5ခုနဲ့ဆွတ်ဆဲထားတာဖြစ်ပြီးတချို့ကျောင်းသားကောင်းဆောင်တွေကတော့တခြားမြို့နယ်တရားရုံးတွေမှာအဲ့ဒီပုံမှန်တွေအပါအဝင်နောက်ထပ်ပုံမှန်အမျိုးမျိုးနဲ့တရားဆွဲဆိုခံထားပါသေးတယ်ကိုတိတ်စင်ဆိုပါလေလောက်တာပြောတာတခြားပြောရင်တော့ပြားစကားလိုချိုးနေတယ်နော်ချိုလိုက်တာမှကလင်းပါပါမယ်ကလင်းကားပါမယ်ဂုတ်ကားပါမယ်ဘမလည်းကလင်းကားပါမယ်ဘမလည်းဂုတ်ကားပါမယ်လောက်ရတဲ့အကလုံးတခြားစီပဲဒီကနေ့ရုံးချိန်မှာတော့လုံခြုံရေးတင်းကြပ်မှုတွေရှိခဲ့ပြီးចောင်းသားတွေနဲ့မိဘတွေခဏတွေ့ဆုံခွင့်ရရှိခဲ့ပါတယ်မနေ့အစောပိုင်းကတည်းကတရားရုံးအဝင်ဘီလင်နန်လမ်းထိပ်နဲ့လမ်းသွဲတွေကိုရတက်ဖွဲ့တွေနဲ့ကာစီထားကရင်းတွေဖြတ်တန်းသွားလာခွင့်ကိုပိတ်ပင်ထားခဲ့ပါတယ်ဒီကေတက်ခံပုံကြီးတင်းတင်းကြပ်ဖြစ်သွားတယ်ဟိုဘူးဆိုလို့ရှိရင်ကိုယ်ထိတ်ကနေပြီးတော့ရဲတွေရနေပြီးတော့နော်ဆောင်ထားတယ်နောက်တစ်ခါဆိုလို့ရှိရင်တော့အမထင်တာကျွန်းကလေးတာဆုံးသွားပဲဒီရဲတွေကဆောင်မလာတော့သိဘူးပြီးလို့ရှိရင်ဒီအပေါက်ကနေဒီအပေါက်ကဝင်တဲ့အခါဆိုမိသားဆိုလို့ရှိရင်တယောက်ကခိုင်းတယ်နှစ်ယောက်ဝင်ပြီးတာဒီကနေ့လေဗရန်တရားရုံးရှိမှာတော့ဘာကသာကျောင်းသားတွေကဖန်ဆစ်ခံထားရတဲ့သူတွေပြန်လဲလွတ်မြောက်ရေးအတွက်ဆန္ဒပြတောင်းဆိုခဲ့ကြပါတယ်ကျွန်မခင်ပါပါရှင်